တီဟာသူနဲ့ဒေါ်လွင်လွင်ဖြိုးတို့၏သမီးလေးမတ်ကျောင်းရတနာရှင်းသန့် KG ပထမဆုဖြစ်ပါတယ်ရှင်မတ်နန်းဖြူစင်သန့် KG ဒုတိယဆုယူရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဦးဆိုင်စိုးမင်းလိုက်နဲ့ဒေါ်အေးနှင်းဖြူတို့၏သမီးလေးမတ်နန်းဖြူစင်သန့် KG ဒုတိယဆုဖြစ်ပါတယ်ရှင်ဦးဆိုင်စိုးမင်းလိုက်နဲ့ဒေါ်အေးနှင်းဖြူတို့၏သမီးလေးမတ်နန်းဖြူစင်သန့် KG ဒုတိယဆုဖြစ်ပါတယ်ရှင်မတ်ဤတပ်ဖူ KG တတိယဆုယူရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဦးစန်းကျော်လွင်နဲ့ဒေါ်နှင်းနွယ်မိုးတို့၏သမီးလေးမတ်ဤတပ်ဖူ KG တတိယဆုဖြစ်ပါတယ်ရှင်မတ်စုဝင့်တဲ့ Grade 1 ပထမဆုယူရန်ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဦးအောင်နိုင်ဦးနဲ့ဆရာမဒေါ်အေးချမ်းမြတို့၏သမီးလေးဖြစ်သူမတ်စုဝင့်တဲ့ Grade 1 ပထမဆုဖြစ်ပါတယ်ရှင်မောင်ရှင်းသက်သူ Grade 1 ဒုတိယဆုဖြစ်ပါတယ်ခင်ဗျာဦးစိုးမိုးအောင်နဲ့ဒေါ်မျိုးမျိုးဦးတို့၏တာလီမောင်ရှင်းသက်သူ Grade 1 ဒုတိယဆုဖြစ်ပါတယ်ရှင်မတ်ရွှေရုံးအိမ်ဖြူ Grade 1 ဒုတိယဆုဖြစ်ပါတယ်ခင်ဗျာဦးကျော်တီဟာစိုးနဲ့ဒေါ်အိဖြူအောင်တို့၏သမီးလေးမတ်ရွှေရုံးအိမ်ဖြူ Grade 1 ဒုတိယဆုဖြစ်ပါတယ်ရှင်